အားလုံးပဲမင်္ဂလာပါခင်ဗျာစောက်လေးမြတ်ရဲ့အသံ channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအီကယ်မင်းရဲ့ကျောင်းမဲ့ဖွေအောင်ပရာလောကဇလံကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးရဲ့နာမည်ကတော့အခေါင်းရွက်လာတယ်မဖဲဝါဟုတ်ကဲ့ဇလံလေးကဒီလိုပြဟေးကြောင်းနိုင်ဆိုင်ကားအားလားကွာအားလုံးထိုင်းနေအောင်မြင်ဘူးလားဗျာမင်းကလေလိုသေးလားလို့ပါကွာအခုကျွန်တော်ကလေရောက်နေပြီဘယ်သွားမလို့လဲလင်းရက်ွက်တဲ့ခဏသွားမယ်ကျော်နိုင်ကဆိုင်ကားကိုရှေ့ကိုဆွဲထုတ်လိုက်ပြီးနေရပြင်ပေးလိုက်တယ်ကိုစုံမင်းအခုဘယ်ရောက်လာလဲခွန်ရက်ွက်ကပြန်လာတာကိစ္စမပြီးပြတ်သေးလို့လင်းရက်ွက်ကိုခီးဆက်ရအောင်ပါကွာကျော်နိုင်ကဆိုင်ကားကိုယတနာလင်းအတိုင်းနေလာတယ်မင်းအခုညာဦးပိုင်းနဲ့မနေပိုင်းမိုးရင်းကပူသေးလားမပူတော့ကိုစုံမင်းရောဟဲ့ကောင်ရောမနေပိုင်းနဲ့ညာပိုင်းမိုးရင်းကပေးနိုင်ပို့နေရောမင်းအတွက်ပုံမှန်ဝင်ငွေရောင်းနေရပြီဒီလောက်လဲပင်မဲတာမဟုတ်ပါဘူးကွာကိုစုံမင်းပြောတယ်လို့ပုံမှန်လားပြန်နဲ့လုံးရတာပုံမှန်ဝင်ငွေရောင်းနေမှန်ပါတယ်ဗျဒါပေမဲ့ကျွန်တော်အဲ့ဒီအလုပ်ကိုစွန့်လွတ်လိုက်ပြီအခုမနေပိုင်းမိုးရင်းကမပူတော့ပူလုံးကလို့ဝင်းဝေးမိအောင်တနေ့လုံးစိုက်ကားနင်းရတော့တာဗောဗျာဓမာယုံလမ်းဆောင်ကိုအရောက်တာကြောင့်ကျော်နိုင်ကစိုက်ကားကိုရက်လိုက်ပြီဘယ်လန်းကနင်းပြရမှာလဲရောမင်းကြီးလမ်းကသွားတာကောင်းတယ်ဈေးလေးကထွက်လိုက်တာနဲ့ရွှေကောင်းချက်လက်ဖေးဆိုင်ရောက်ရောဗားလေလက်ဖေးတောင်းမလို့လားမဟုတ်ပါဘူးကွာလေးရောက်ခက်ကကိုတင်ဘောကရွှေကောင်းချက်မှာလာဆောင်နေဖို့မှားထားတာကွာကိုတင်ဘောရောက်နေလေးရောက်ခက်ကမတော်တော့သူမရောက်သေးရင်တော့ဒီရုပ်ကထဲကသူ့အိမ်ထိသွားမယ်ကိုစုံမင်းဟာ6ရက်ခွဲမှာနေထိုင်သူဖြစ်တယ်ဓမာယုံကနေ꿰ပြီးရောမင်းကြီးလမ်းကို꿰ခဲ့တယ်တောင်းနေချောင်းလိုက်ကျွန်တော်ဝင်းဝေးတေးချရဲမိုးရင်းကပိုးတဲ့အလုပ်ဘာကြောင့်မလုပ်တော့ရလဲဟာကိုစုံမင်းကလည်းပြောတော့မယ်ဗျာကျွန်တော်ကအဲ့ဒီရေပိုင်းကဆိုစိတ်အတော်ခြောက်ခြားသွားလို့စိတ်ကတော့တပတ်လောက်မနှင်းချင်အောင်ဖြစ်သွားတယ်ဗျာတကယ်ပြောတော့တပတ်လောက်ဘေးမှာမတော်ဘူးနော်ဗျာစိတ်ထောက်ချပြီးအိမ်ထဲမှာပဲငြိမ်ကုန်နေတာဘယ်အချိန်ငါအိမ်ရှိမှရောက်နေမလဲဆိုတဲ့စိတ်ကိုတော်တော်နဲ့ဖြောင်းမရဘူးဗျနောက်ပိုင်းကျမှငါမနဲ့ဆော့ဆော့မုံမပူတော့နေကင်းပိုင်းမှနေတော့မယ်လို့ဆုံးဖြတ်ပြီးမှစိုက်ကားပြန်နေဖြစ်တာဟာမင်းကထူးခြားလာချီလားကွာငါတော့စိတ်ဝင်စားနေပြီဟုတ်တယ်ပြောပြရရင်ယုံနိုင်စရာတော့မရှိဘူးဗျမဖဲဝအောင်ကိုစုံမင်းမြင်ဘူးလားမမြင်ဘူးပေါ့ကွာကြောက်ကြဘူးလားတင်းချိုင်းမှာမဖဲဝါရှိတယ်တင်းချိုင်းတွေကိုစောင့်နေမဖဲဝါဆိုတော့ကြားဘူးတယ်ကွာမင်းတော့ဘယ်မြင်ဘူးပါမလဲမင်းကမြင်ဘူးလို့လားမြင်ဘူးတော့ဘောကူစောမင်းရောမင်းကဟုတ်လို့လားကွာဗီဒီယိုတွေကြည့်စောင့်တွေဖက်ပြီးပြောပြမလို့လားဟာခက်ပါပြီတော့ဗျာတကယ်ကိုမြင်လိုက်တာဗျာတကယ်ကိုအကောင်အထည်လိုက်ကြည့်မြင်တာလားခမည်းကလည်းမယုံကြည်မှုဖြစ်နေတယ်မဖဲဝါကိုမြင်လိုက်လို့ကျွန်တော်မိုးရင်းကပို့နေတဲ့အလုပ်ကိုမလုပ်ချင်တော့တဲ့အထိဖြစ်ပြီးတော့မှရက်လိုက်တာဟာငါတော့စိတ်ဝင်စားသွားပြီငါ့ကိုမင်းမဖဲဝါနဲ့တွေ့ရအောင်ပြောပြစမ်းကွာစိုက်ကားကိုဖြည်းဖြည်းနှင်းသွားရင်လည်းပြောပြမယ်မနဲ့ဆော့ဆော့သုံးနိုင်ခဲကြော်နိုင်စိုက်ကားတစ်စီးနဲ့မိုးရင်းကပို့ကိုရောက်နေပြီဖြစ်တယ်သူနဲ့အတူအချောစိုက်ကားတစ်စီးနဲ့ပို့တယ်ကိုအေးဝင်းဆိုသူကလည်းအချိန်မခွာပဲမိုးဖူကိုရောက်လာတယ်မုံမာသူတွေကိုစိုက်ကားနှစ်စီးနဲ့အချိန်မီအောင်လိုက်ပို့ပေးတယ်။အချိန်မျိုးများမှရင်မုံဖူမကားစီစဉ်ပြီးပို့ပေးတယ်။ဝေရဲ့နေရာတွေမှာမှားရဲဆိုရင်စောစောသွားပို့ပေးရတယ်။အချိန်မှန်ချင်းမုံသွားကောင်းချင်းဆက်ဆက်ပြစ်ပြစ်တာတွေကြောင့်မုံမာသူပေါများလာတယ်။မနှက်ဆိုရင်၄နိုင်ခွဲအရောက်မာသူကများပါတယ်။၅နိုင်ကစပြီးအာယုံဆိုးကက်လေးရှိကြတဲ့အထက်မာသူစိတ်ချနေအောင်စိတ်မညိုညင်ရအောင်သူတို့တအိမ်ပြီးတအိမ်အားခွန်ဆက်ပြီးအမြင်နင်းပို့ရတယ်တခါမိုးဖို့မှာထွက်ရင်နှစ်အိမ်သုံးအိမ်စာတင်သွားရရင်တင်သွားတယ်လမ်းတင်းတဲ့အိမ်တွေကိုတစ်ဆက်ထဲလိုက်ပို့တယ်အလူးဆိုရင်အုံးလို့ခေါ်ဆဲကျွေးတဲ့ကြတယ်ရက်လေတပိတ်ထုတ်လမ်းလေစုံးဆိုရင်မိုးရင်းကအမာများတယ်မနေ့ပိုင်းတည့်ရက်ကိုမိုးဖို့မှာနှစ်ခေါက်သုံးခေါက်ခေါက်တုံးပြန်ပို့ပြရတယ်အဲ့ဒီနေ့ကမနေ့သုံးလိုက်ခွဲပြရနေနှစ်အိမ်စာခေါက်ဆွေးနှစ်တောင်းကိုစိုက်ကားပေါ်တင်ပြီးထွက်လာခဲ့တယ်ကျော်နိုင်လေလမ်းမတစ်ချောင်းစိုက်ကားနင်းလာခဲ့တယ်။လမ်းပြီးမီးတာနေမှာ
米龙那个西岸那些西岸，没西岸米站那个嘞没西。南边嘛多了那些榴莲没西，西街我得到了两片，多你吧嘞。都是嘛呗，兰州的姑姑笑，叫那西街我鬼混来的，兰州超鬼来些嘛呗，追了亚那个，没到阿康家那边笑呢，他们那年纪呢，这边跑的要吃吃嘞，没嘛就叫我追来的。艾里没有的米谷，三米来钱啊！叫奶奶被东西看到挂完嘞，那个偏来不来么？撇着，大强，艾里么打抗击学位少呢？艾里没有的米酒，面上胶片来不？阿哥念来着，艾里没有的米酒被那个一笑，么几米师傅面龙骨阿真没查来着，阿赵兰兰笑着，那个刚那边进来着，来么不嘛少呢？也一样姑娘，么对着。被我问多比嘞，蓝木马表多了，都个被超烂差了。追帮苗子追嘛，一路因我笑了开嘞。不他妈因我骂他嘞，口水都淌我鼻了去。蓝天呢，脑袋因我不比不，晒胳膊嘛，口水都淌湿的嘞。啊，哥要你蓝啊，他怕被蓝皮打着，现在多么样呗？脑浆骨变来开呀嘞。大超，晒胳膊嘛，现在我也没几呗。年年里年哪开嘞？那几乎说个嘛，说说个追开嘞。你要哪个我们晓得？一年一年迁徙嘛，啊，抗击差别太你嘞，没得没几个年伢嘞。年哪个我们追呀？都我交皮的年长嘞，太你嘞。第一天八桥，一日起抗击麻痹，没马跳个，拉不亚的嘞。咱们好，都我第一个超你阿娘了，没心脏这种，叫人嘞晒个我。阿哥年老开嘞，两手骨偏要嘛，毛不要么两个超贵比年开嘞。我嫁给马威，送最美烟雾，一千米毛一千东西不比来着。我那边晒干嘞，阿多阿边那靠，烟里烟雾不来怕嘞。阿路上吹着，不比要来给啥比多嘞。阿里阿康晓得，苗的米子阿强，不都够嘛？阿表别的，谁听嘛了？表表起来谁？没几钱的谁的，别帮你吧嘞。叫那些没本钱给啥，那别的。我那说说，出去没人家生的个，没拍特别大头，都没大头，那别大头，啊头牛上个不比亚的。没人家生的个不比嘛，没不来这里的给啥比多吧嘞。那里的钱算，可能那文件我小比，那别生文产品，那别的快买来着。啊叫那没人家的会买呗。把以前撇，这里生啊，晒干肯定你也潮，晒干年包里，晒干哪样，晒嘛文坛里洗的。啊，过前几天，三月初嘛，啊地没水，地要嘛没洗的。某人我不看天嘛，阿龙工作了，某人也麻痹，到你什么？三月初五，某人我去嘛，五点呢，五牛肉为哪家嘞？叫来，送了几大个？五点的话，哪家来发表？知道个？第一件是阿龙比比，白当撇比比比啊！没啊，白撇比个啥玩意的？我如果徒弟啊，前面问到他，哈？他说靠近米来钱的徒弟，啊靠近的靠呢，啊靠近的靠呗，你要把这些挂，别收了嘞！你们那 A C C 撇多少比不？五件啊，那别的快骂来着，苏牛啊，那别么骂了呗，十里的步查看来着，五件我见了。表表下是地的表，表里明明嘛装水呢，那水温在表表。屋里天高的表，啊带几把皮表，这个啥嘞？水温啥的呢吧？这那表嘛个，突突闪闪给啥？哎，当然水温啥了别挂，表表什么？叫那个，没打阿康笑了嘞，没有的米阿叫，阿啥阿送表表来的？啊，没顾这个呀？没陪我陪过，把票来有钱，没陪我好了，好的，没陪我个，他们阿娃玩色会摘的喽，他们阿奶年纪阿奶嘞会摘过，没陪我这个人我没米了，没米了不要，哎，没米的时候没阿的钱，阿里边个晒干的多起来，偷叫了追了一枚，好把我们拉票，好的，真的追嘛，阿里一个。地要要地肉嘛木了，没陪我阿康拉布了。这个阿康，太不拉布了啦。这个罗背后没得瓜，
ตีร้องแม่สู้อ่ะไอ้เจนไม่ปล่อยหรอกด่าอะไรรู้ได้ไม่ไหนน่ะไม่เข้ารู้กว่าแม้ถ้วยแท้หลุแม้โอปล่อยจินหลุถ้วยกวินยาล่ะซูญุกะจ่อซูกูแม้โอปล่อยล่ะสู้ยิแม้โอตรีปี้ล่ะเว้ยบ่าสั่นหลุเลยเปียแม้ตีร้องแม่สู้งาลาแก่แม่สู้ไอ้ตะโบบอแม้กว่าจ้าวยาได้เฉยช่องนี่เปียมีด่าเนี่ยแม้แม้เผวอ่ะนี่ซะทีอ๋อบลูคันซ้ายาเลยหุ่ดดีกว่าเปี่ยวเปียเซมมาမင်းတို့ကသတင်းတော့ချော့နေရပြီ။ကဲပါကွာ၊သိချင်လို့ပြောပြဆင်ပါကွာ။ဟဲ့ကောင်၊တလောက်တော့မောင်မင်းနေရ။လမ်းပေါ်မှာမီးလည်းမရှိ၊လူလည်းမရှိ။အခေါင်းကြီးကိုရှက်ပြီးရှောင်နေရ။မဖဲဝအောင်မတည်ဘူးကွာ။တရေချုပ်ခင်ရပြီးဆိုတော့တည်ရဲ။မဖဲဝအောင်မတည်လို့ကတော့နေရမှာပဲအကြောက်လုံးပြီးအသက်ထွက်သွားမလားမသိဘူး။ငါအသက်အောင်မျက်လုံးမေ့ပြီးသူ့အနားကဖြန့်နှင်းလိုက်တာပေါ့။ငါရှိရောက်သွားလို့ရင်းနဲ့ပေါ်သွားပြီမအပြန်မထက်ထွေးလိုက်ရသေးရဲ့ကံကောင်းသွားတာကသူကလမ်းပေါ်မှာမရှိတော့ဘူးငါခြေကုံတုတ်နင်းလာခဲ့တာငါဖြေကတော့ဒါပါပဲကွာငါပြောတယ်လို့အားရတဲ့အချိန်မင်းတွေးခဲ့တဲ့အိမ်ရှိကတော့တွားကြည့်ပြအောင်ကြည့်လိုက်ကြောင်တယ်လေလက်ဖိအိနဲ့မဟုတ်ဘူးရှင်ပြီစိုက်ကားခေကိုထွက်လာခဲ့တော့တယ်ဒါနဲ့ပဲမဖဲဝတိုံနဲ့မွေးငါပို့တဲ့အလုပ်ကိုဆုံးလိုက်ရောလားဟာတကယ်ကိုပဲစိတ်ကုန်သွားတာဗျကိုစုံမင်းဟာဒါနဲ့ကိုစုံမင်းခင်မောင်လေးအရက်ကိုအတိုင်းအဆောင်နဲ့တောက်ဟုတ်လားတက်တန်းမစီပဲမလကကြောင်းသွားအောင်ဘာဆိုင်လို့လဲကြုံနိုင်ဟာခင်မောင်အရက်ကြောင့်စင်းုံရောက်တာတုံးချိန်ရှိပြီဆိုဟုတ်တယ်လေကွာတေမင်းကလက်မခံသေးသေးတွားလိုက်လာလိုက်ဘောကွာကဲပြောပါဦးမင်းမဖဲဝရဲတွေးခဲ့တဲ့နေရာကိုတွားကြည့်သေးလားဆုံးယူကမင်းတွေ့တဲ့အင်ကနေမကူးခင်နာရီကိစ္စပေါနေလိမ့်မယ်မင်းမယုံရင်သွားကြည့်တယ်အဲ့ဒါလို့ပြောနေနေခင်းမဲ့စိုက်ကားနားတော့ဆယ်နိုင်လောက်မဖေးဝအခုံးလာကြတဲ့အိမ်ရှိဘက်ရောက်သွားခဲ့ရဗျအာလာလာဗျမနေ့ပန်းကြီးကလူတီသွားတယ်နဲ့တူပါတယ်လူတွေရုံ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 နဲ့ကနေပြေးထိုးနေရတယ်သွားထိုးတယ်လမ်းပေါ်မှာကစားနေတဲ့ကောင်လေးကိုဘယ်တော့ကဆုံးသွားရလဲလို့မေးလိုက်တော့မနေ့ချောင်းလိုက်ကတီသွားတာတဲ့ကောင်လေးကပြောသေးတယ်အဲ့ဒီလူကအရက်လဲချိန်ပြေးတော့ပြီသူ့မိကြီးကိုအမြင်အနိုင်ကျင့်နေတယ်မတည်ခင်ညာဦးဘန်းကရက်ွက်ထင်းမှာရံဖြစ်တာဘသူရလိုက်တာလည်းမသိဘူးဒီမနေ့တည်သွားတာပဲတဲ့အဲ့ဒီလူကြီးကရက်ွက်ချင်းပတ်တယ်ဗျာစံကုန်မြေလေးတစ်ယောက်ကိုလူလောကမှာမထားချင်လို့တေမင်းကအမိန်ချလိုက်တာ ਨੇ မဖေးဝကိုယ်တိုင်အကောင်းလာပို့တာလာမှမသိပဲကွာကျွန်တော်ကြားဘူးတယ်တည်တော့မဲ့လူရှိတဲ့အိမ်ကိုတီမင်းကလားခေါ်တယ်ဆိုတာကြားဘူးလေဗျအခုလိုမဖဲဝကိုယ်တိုင်အခေါင်းကြီးရွက်ဘူးလားပို့တာမြင်လိုက်ပြီးကလေးကမနေ့ပိုင်းမိုးမပို့တော့ဘူးလို့ဆုံးဖြတ်လိုက်တာဘာဖြစ်လို့လဲကွာဒီကိစ္စမျိုးကအမြင်နဲ့ရှိနိုင်တာမှမဟုတ်တာမဟုတ်ဘူးကိုစုံမင်းကျွန်တော်မျက်စိတည်းကမထွက်တော့တာမနေ့ဆိုဆိုစိုက်ကားနင်းနေဘယ်ကများပေါ်လာမလဲဆိုတဲ့အစွဲကစိတ်ထဲဖြောက်မရတော့ဘူးဗျကျွန်တော်လေအဲ့ဒီလိုမတော်အခေါင်းအပုတ်ခင်ရတဲ့လူမဖြစ်ချင်ဘူးဗျ။နောက်ဆိုရင်စိတ်ကောင်းမွေးပြီးတမအာစီဝါကြတဲ့အလုံးနဲ့ပဲဆွဆွမြင်းမြင်းအသက်မွေးဝမ်းကြောင်းပြုတော့မယ်။ကောင်းတာပေါ်ကြော်ဆူရ။မင်းအခုစိုက်ကားနင်းတာလေတမအာစီဝါကြတဲ့အလုံးပဲပေါ့ကွာ။မကြခင်မှာပဲစိုက်ကားကရွှေကောင်းချင်လက်ပေးဆိုင်ပြီးကိုရောက်လာတယ်။ကဲချောနိုင်ဒီရက်ကမတော်တော့ဘူး။ကိုတင်ပေါ်လက်ပေးဆိုင်မှာထိုင်းရဲကွာ။ဘလောက်ကြလဲ။ထုံးစံအတိုင်းငါရပဲပေါ့ဗျကြုံနိုင်လေကိုစုံမင်းဆိုင်နေဝင်ထွားနေနောက်ချောင်းကိုပြန်လေနင်းလာခဲတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးရတော့ဒီလောက်နဲ့ပဲအဆုံးသက်သွားပါတယ်နားစင်ပြေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါခင်ဗျာ